အောင်သမားကြီးရဲ့ရွှေတပိတ်တာကန်ဆက်မဲ့စီစဉ်စနေပြီနော်ရွှေတပိတ်ရွှေချစ်သူတွေအတွက်လာမယ့်17ရက်17လ2019မှာမန္တလေးမှာကန်ဆက်မဲ့ဖောက်ပြီးမှာနော်အောင်သမားကြီးရဲ့ရွှေအင်းကြီးရွှေချုံလွန်နဲ့ရွှေပတ်ဆက်အိတ်တပ်ပရစင်ဝိညာဉ်နဲ့ဖန်တီးပြုလုပ်ထားတဲ့မြန်မာနိုင်ငံရဲ့ပထမဆုံးသောစိတ်ချုံလွန်ကန်ဆက်မဲ့ခွင့်ရတလားပဲလို့တော့ရနော်ငယ်ဝေကြအောင်ရွှေတပိတ်တာကန်ထုဖို့အတွက်အခုပဲအောင်သမားကြီးမှာရွှေဝေကြသူအောင်သမားကြီးသိရှိနေရနာကျွန်တော်လောလောဆယ်ကျွန်တော်ဇလန်တွေကမ္ဘောဇာဒါသမာဆိုတဲ့ဇလန်တွေ12ပိုင်းကျွန်တော်ရိုက်ပြီးတော့ပြန်လာတယ်အခုနားပြီးတော့နောက်လ16ရက်နေ့မှာကျွန်တော်ရုပ်ရှင်ကားကြီးရိုက်မယ်ကျွန်တော်ခေါင်းဆောင်ကားပေါ့အဲဘလို့ဇလန်မျိုးလဲဆိုတော့အခုကရုပ်ရှင်ကလာမယ့်2020ဆိုရင်နှစ်တရာပြည့်ပြီပေါ့အဲနှစ်တရာအတွင်းမှာရိုက်ခဲ့တဲ့ရုပ်ရှင်ကားကြီးနဲ့မတူသောဇလန်မျိုးစကားရဲ့နာမည်ကလည်းရုပ်ရှင်နှစ်တရာပြည့်မှာအဲ့လိုမျိုးနာမည်မျိုးနဲ့မရှိသောဇလန်မျိုးစကားမျိုးကျွန်တော်အခု17လပိုင်း16ရက်နေ့မှာစရိုက်မယ်ကျွန်တော်ကားကြီးရိုက်စီခြင်းနဲ့ကျွန်တော်ပြည်သက်တွေအတွက်ကျွန်တော်ယုံကြည်စွာနဲ့အန်တန်နဲ့ကျွန်တော်ရဲ့ထုတ်လုပ်သူနောက်ကျွန်တော်နဲ့လက်တွဲပြီးတော့ရိုက်မယ်ကျွန်တော်ရဲ့အဲမိတ်ဆွေတွေနောက်ဒရိုက်တာဇာညွန်ဆရာတွေအားလုံးလည်းကျွန်တော်ကအကြီးစုရန်တင်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်ယုံကြည်စွာနဲ့ပြည်သက်လက်ခံအောင်စူးစမ်းပြီးတော့ရိုက်ကူးပေးမယ်ထုတ်လို့ရေးအရန်ကျေးဇူးတင်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့လိုနေမင်းသားတွေကိုအခုလိုမျိုးရုပ်ရှင်ကားကြီးရိုက်ဖို့ဆိုတာမဖြစ်နိုင်ဘူးအဲဒါပေမဲ့ကျွန်တော်တို့ကတော့အမြဲတမ်းစူးစမ်းနေတယ်အခုစူးစမ်းနေတဲ့အတွက်အခုကျွန်တော်တို့အလင်းရောင်လေးတစ်ခုရပြီဒီဇက်ကားကိုကျွန်တော်ရိုက်မယ်စူးစမ်းပြီးတော့ပိတ်သက်လက်ခံနိုင်အောင်ကျွန်တော်စူးစမ်းမယ်ပိတ်သက်ကြီးရလဲလက်ခံလိမ့်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ပြင်ဆင်ရတဲ့အပိုင်းကတော့အသိမရှိပါဘူးဘာလို့ဆိုကျွန်တော်တို့ကဒီ fighting တွေ action တွေကကျွန်တော်တို့ use ဖြစ်နေတာပေါ့အဲ့ထက်မှပိတ်သက်ကိုထပ်ပြီးတော့ကျွန်တော်ရိုက်နေကြပုံစံ action မျိုးမဟုတ်ဘဲနဲ့အဲလက်ရှိပေါ့နေထူးနိုင်ဆိုတာကြီးကိုတစ်ထက်ကောင်းတဲ့ဇလန်မျိုးဇက်ကားမျိုးဇက်ွက်မျိုးတွေနောက်စပိုးဒင်းကောင်းကောင်းနေနဲ့ကျွန်တော်ထုတ်လုပ်သူကပတ်မိုးပေးတဲ့အတွက်ကျွန်တော်တကယ့်ကိုကောင်းမွန်တဲ့ရုပ်ရှင်ကားတကားဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ပြီးတော့ပိတ်သက်လည်းကြိုက်ပါပါ